okay ကားလေးချက်ခွင့်စီကြားတဲ့အရေးရှိတဲ့ကားလေးကိုစစ်ဆေးမှုတွေပါတော့ unit evaluate ပါရှိတယ်ကျောင်းသားတွေကနေပြီး unit ကို evaluate လုပ်တဲ့အချက်လေးဟုတ်က unit evaluate ပါလေ internet ASA နဲ့ assessor internet နဲ့ ASA နဲ့ assessor တွေကဒီ unit ကို evaluation လုပ်တာတွေလည်းပါမယ်ဟုတ်က student assessment က evidence ကျောင်းသားတွေစစ်ဆေးတဲ့အထောက်အထားတွေဥပမာဆံမွေးမေးခွန်းတွေပါတယ်ကျောင်းသားတွေလည်းပတ်သက်အဖြစ်အနမူနာတွေပါမယ်ဖြစ်နိုင်တော့အဲ့ဒါကိုဒီတိုင်းလို့ပြောတော့ဟာပါနောက်ခုပါလဲဆိုရင်နောက်မှာ assessment နဲ့ calculate ပတ်သက်တဲ့အချက်လက်တွေပါမယ်ဟုတ်လား assessment နဲ့ institution structure ဒီအဖွဲ့အစည်းနဲ့ပတ်သက်တဲ့ဥပမာပြဒီကျောင်းတစ်ခုလုံးနဲ့ပတ်သက်တဲ့ faculty အဖွဲ့အစည်းပုံနောက်ဌာနတစ်ခုချင်းစီရဲ့အဖွဲ့အစည်းပုံအဲ့ဒါတွေအဲ့ဒီချက်တွေလည်းပါမယ်ဟုတ်လား assessment က facility ကခုနကျွန်တော်ပြောခဲ့လို့ပဲ live နဲ့ပတ်သက်တဲ့အချက်လက်တွေဒီဌာနမှာသုံးတဲ့ပစ္စည်းတွေနဲ့အချက်လက်တွေ practical ခန်းနဲ့ပတ်သက်တဲ့အချက်လက်တွေအဲ့ဒါတွေသင်ကြားဖို့လိုတယ်နောက်က assessment နဲ့ teaching system ဘယ်လိုနည်းနဲ့သင်မလဲဖေးလူပေးသင်မလား online learning သင်မလား blended mode နဲ့သင်မလားအဲ့ဒါလည်းပတ်သက် teaching system တွေ assessment နဲ့ quality control system assessment နဲ့ teaching resource နဲ့ဒါပါသင်ကြားမှုနဲ့ထောက်ကူပစ္စည်းတွေပါမယ် notes တွေပါမယ်နောက်ပါ quality control system quality control နဲ့ပတ်သက်လို့ဘယ်လိုစစ်ဆေးလဲခုနပြောခဲ့တဲ့ validation record တွေ validation record တွေအားလုံးက quality control system เนาะ risk metric တွေနောက်က quality control တွေ evaluation ရှိတွေဒါ quality control အဲ့ဒီအထောက်အထားတွေလည်းစစ်ဆေးဖို့လိုတယ် assessment evaluation assessment evaluation နဲ့ခုနကျွန်တော်ပြောခဲ့ပြီးပြီဒီ assessment စာမွေးမေးခွန်းတွေကိုပြန်ပြီး evaluate လုပ်တာ moderate လုပ်တာအဲ့ဒီ record တွေမှတ်တမ်းတွေပါမယ် assessment နဲ့ relationship between learning curriculum learning outcome teaching assessment strategy သင်ကြားမှု outcome နဲ့သင်ကြားမှုနဲ့ပတ်သက်တဲ့ဆက်စပ်မှုတွေအဲ့ဒါတွေပါမယ်နောက်က industrial consultation check တွေ industry နဲ့ပတ်သက်လို့စစ်ဆေးမှုတွေ industry နဲ့ပတ်သက်လို့အကြံဉာဏ်တောင်းတာတွေအဲ့ဒီ record တွေပုံတော့ဆိုတာ quality assurance report မှာပါမှာဖြစ်ပါတယ်ဒီထောက်ထားတွေကိုလည်း accreditation ကပြောတဲ့အခါမှာသူတို့ကဒါတွေကိုအဓိကထားပြီးကြည့်ပါဖြစ်ပါတယ် international မှာလည်းဒီပုံစံနဲ့ပဲကြည့်တာဖြစ်ပါတယ်နောက်တော့ quality assurance ဆိုတာ locator online နဲ့တတ်မှတ်မယ်ဒါကျွန်တော်တို့ online လေးနဲ့ပြောတာဒါပေမဲ့နော်မြန်မာ engineering ကောင်စီကပြောတာတော့ online လေးနဲ့မရဘူးတဲ့ထောက်ထားလက်တွေ့ပြရမယ်တဲ့အဲ့ဒါပါဘာကြောင့်တော့ internet ကခက်ခဲရှိတယ် internet download လို့ပါကိုတင်တဲ့ကောင်က download လို့မရတာရှိတယ် calling ကတော့ပြီးသားပြီကျွန်တော်တို့ပုံမှာ internet လွယ်တော့ချက်ချင်းကိုပြလို့ရတယ်ဒါပေမဲ့သူတို့ပြောတတ်မှတ်တာလား online တွေမရဘူးတဲ့နော်လက်ရှိအထောက်ထားအပြည့်ဆိုတင်ဖိုင်ခွဲပြီးသင်ပြရမယ်တဲ့အဲ့ချက်ကြီးအဲ့တော့ဘယ်ပစ္စည်းတွေကိုဘယ်ဖိုင်မှာသုံးတယ်ဆိုတဲ့ချက်ကိုအရေးကြီးတယ်အဲ့ဒါကိုသင်ပြပါဖြစ်ပါတယ်ဒါတော့ test board နဲ့ပတ်သက်တဲ့ sample ပေါ့လေကျွန်တော်တို့သုံးတဲ့ test board တွေဘယ်လိုသုံးလဲ handbook တွေသုံးလဲအဓိကတော့ industry မှာเนาะအသုံးပြုတဲ့ test board တွေဌာနဆိုင်ရာပတ်သက်တဲ့ test board တွေဟုတ်က rule regulation တွေအဲ့ဒါတွေပါမယ်အဲ့ test board တွေ record တွေပေါ့လေဒါကိုလည်းကိုယ်မှာစုစည်းထားပြီးသင်ကြားဖို့လိုတယ်ဒါတော့ကျွန်တော်တို့သုံးတဲ့ test board တွေရဲ့နမူနာတွေနောက်တော့ student တွေက project မှာပါတာဒါ sample ဆိုကျွန်တော်ဘယ်လိုလုပ်တာဆိုတော့ကျောင်းသားတွေsemester တော့ practical လုပ်တာကိုတောက်ပုံရိုက်တာလေရိုက်ပြီးတော့သူတို့ကျွန်တော်ကိုလာလေးထည့်ထားတယ်ကိုလာထည့်ထားတယ်သူက online ထည့်ထားတယ်အဲ့ဒီကအရေးကြီးတဲ့ချက်တော့ကျောင်းသားရဲ့ခွင့်ပြုချက်ကိုလည်းဆိုတော့သူ့ကိုခွင့်ပြုချက်ပေါင်းတော့ဖြည့်ခိုင်းတယ်ဒါကိုကျောင်းနဲ့ပတ်သက်လို့ publication မှာခွင့်ပြုပါတယ်ဆိုတာကိုလက်မှတ်ထိုးပြီးရှိခိုင်းရတယ်ဘာကြောင့်ပုံနိုင်ငံတွေမှာတချို့ပြဿနာရှိတာကျောင်းသားသူခွင့်ပြုရမရပဲတဲ့သူကထုတ်တော့ public လုပ်ပါတယ်ဆိုရင်ကျောင်းမရဆိုလို့ရှိတယ်အဲ့ဒါကျွန်တော်ကနိုင်ငံသားတွေမှာအဲ့လိုကြုံတွေ့ရတာရှိတယ်ဒါကြောင့်မလို့ကျွန်တော်ကကျောင်းသားကိုသူ့ရဲ့အထောက်အထားကိုသူ့ရဲ့ဓာတ်ပုံလို့ပါလို့သုံးမယ်အဲ့ဒါဆိုဒီလိုသုံးမယ်ဆိုရင်ဒီအဲ့ advertisement မှာသုံးမယ်ဆိုရင်သူ့ရဲ့ခွင့်ပြုချက်ကျွန်တော်ရယူပါတယ်အဲ့ခွင့်ပြုချက်ပေါ်မှာထားတာကိုလေသူ့အဲ့ဒါသူ့လက်မှာထိုးပြီးတော့အဲ့ဒါကိုထားတာကသိလားဒါမှသူ့ထောက်ထားကိုသုံးလို့ရတယ်ဒါအရေးကြီးတဲ့ချက်ဖြစ်တယ်ဒါကျောင်းသားတွေ practical မှာလုပ်နေတဲ့အခါမှာဆိုခွင့်ပြုရယူပါတယ်တော့ကျောင်းသားကလုပ်တဲ့ practical လုပ်တာကိုကျွန်တော်တို့ဓာတ်ပုံကြိုက်တယ်ကျောင်းသားတွေကျောင်းခါမှာ live practical လုပ်တော့ဓာတ်ပုံကြိုက်ယူထားတယ်ဒါတော့ကျွန်တော်သိထားတယ်ဒါကတော့ကိုကြိုက်လို့လုပ်လို့ရတယ်ကိုခါမှာကိုကဆရာကိုကြိုက်လို့ယူလို့ရတယ်ဒါပေမဲ့သူက public ဆိုလို့တော့မရဘူးအရေးကြီးတဲ့ assessor တွေပါလို့ကိုတင်ပြလို့ရတယ် commercial publication လို့ပါတော့လုပ်ဖို့မရှိဘူးကိုတာဒီ record ကိုယ့်ရဲ့ evidence နဲ့ပေးဖို့လိုတယ်နောက်က delivery assessment master plan ကြောင်းပြောတယ်ဒါတော့ delivery assessment နဲ့ master plan ပေါ့လေဒီဘာသာပြန်မှာဆိုရင်ကျွန်တော်ဘာလို့စီစဉ်ထားလဲဆိုရင်ဘာသာရှိတယ် study area ရှိတယ်
ဘာလာတော့ခုရင်းပါလာပေါ့လေဒီအေရီယာအဲ့ဒီကအဲ့တော့နေတာတော့ရှားသေးတယ်လားဒါအဲ့မှာအဲ့ဟို line ဘာသာခွဲတွေอยู่အများကြီးရှိနေအဲ့ဒါပေါ့ပြီးတော့မှဒီ unit နဲ့ပတ်သက်လို့တော့ပုံစံပါတွေထည့်တယ်နောက်တစ်ခုကအသေးလေးတွေနောက်ပြီးတော့ဒီ course နဲ့ပတ်သက်တဲ့အချက်တွေအဲ့ဒါတွေထည့်တဲ့အခါသင်ကြားမှုကဘယ်လိုရှိမလဲဆိုရင်เนาะဒီမှာဟို Facebook တွေတင်မလားเนาะ e-learning တွေတင်မလားအဲ့ချက်တွေရှိတယ်ဒါဆိုရင် assessment က method လို့ delivery ဒီမှာသင်ကြားမှုနေရာဟောတယ်ကြောအလုပ်ပါတင်တယ်စင်ယူလိုက်တဲ့အလုပ်ပုံစံတိုင်းကိုနမူနာလုပ်ပြီးတင်တယ်လက်နဲ့မှုကတော့အကုန်လုံးပေါင်းပြီးတင်တာဖြစ်တယ် service ကတော့ကျောင်းသားလေးလာပြီးတော့သင်ခိုင်းတာthis ကတော့အဝေးတင်ပြီး electronic ကတော့ e-learning နဲ့သင်တာဖြစ်တယ် online သင်တာရှိတယ် Facebook တွေရောအတန်းတက်ပြီးသင်တာအားတော့အကြောင်းဒီလိုနဲ့စစ်ဆေးတာဒါပါလေအဓိကတော့ကျွန်တော်ကသင်ကြားမှုကိုရှင်းဖို့ခွဲရတယ်အဲ့ရှင်းဖို့ကတော့သူ့ရဲ့အချုပ်ကတော့ပါလေ Facebook တွေသင်တာရဲ့ e-learning သင်တာရဲ့ branded book သင်တာအကုန်မျိုးရှိတယ်ဒါမှတော့ကျွန်တော်ထပ်ပြီးချက်လိုက်တာမျိုးချက်လဲဆိုရင် on and off အလုံးမှာသင်ကြားမှုတွေရှိတယ်စင်ယူလိုက်တဲ့အလုပ်ပုံစံတိုင်းသင်တယ် branded book ပေါင်းပြီးသင်တယ် service ကကိုယ့်အကူလေးလာပြီးသင်တယ် discount ကို electronic မှာ Facebook တွေရှိတယ်အဲဒီမှာစစ်ဆေးတဲ့အခါမှာလည်းဒါစစ်ဆေးတဲ့ပုံစံတွေ assignment တွေရှိတယ် written test တွေ role play တွေ exam oral question simulation observation work based portfolio then assessment case study practical demonstration project training record တရားရှိတယ်အဲ့တော့အဲ့ပါမှာဆိုရင်တော့ဒီစစ်ဆေးမှုတွေမှာဘယ်လိုနည်းနဲ့စစ်ဆေးသလဲဆိုတာတင်လဲဆိုတာဘာသာတစ်ခုချင်းတွေကျွန်တော်ပေါ်ပြတယ်ဒီမှာစစ်ဆေးတဲ့ဟာတွေ method of delivery ကျွန်တော်တင်တာတော့ electronic page တွေတင်တယ်evidence collection ဒီကဘာသာနဲ့ပတ်သက်တဲ့ဒီချက်ကိုပေါ်ပြတယ်ပြီးတော့မှအဲ့ဒါနဲ့ပတ်သက်တဲ့ documentation တွေ documentation ဆိုရင်ဒီ sale မှာပါတဲ့အချက်တွေသူ့မှာ lesson plan တွေကိုစစ်ဆေးတယ်နောက်ပြီးတော့ဘယ်လိုစာပွဲကိုမေးဖို့စစ်ဆေးလဲဆိုတာကိုပေါ်ပြတယ်ဒါတော့ဆရာတယောက်ချင်းဆရာတော့လုံးဝပဲတာဝန်ရှိတယ်ဒါ save တွေဘယ်ဘက် collar save ညာဘက် collar တော့လိုအပ်တဲ့စစ်ဆေးမှုအစီအစဉ်တွေနောက်ပြီးတော့ဒီအစုံလုံး collar တော့ဗာလဲဆိုရင်စစ်ဆေးတဲ့နီလန်းစီတွေဒီမှာဆိုရင်လည်းဘယ်လိုစစ်ဆေးမလဲဆိုရင် weighting တွေတမ်းမှာနော်တမ်းမှာဆို theory ကဘယ်လောက် percentage နော် weighting ကိုသူ့ရဲ့ adding ကိုဘာမှမှတ်ထားတယ်သူ့ရဲ့အမှတ်တွေဘာထည့်သွင်းတယ် practical ပဲခုလုပ်တယ်နောက်က computer ဖြစ်ဖို့အတွက်ဆိုရင်ဘယ်တော့အောင်ရမလဲဒါဒီတမ်းမှတ်ထားတဲ့အချက်တွေဒါတွေပေါ်ပြထားဖြစ်ရမယ်အဲ့ဒီတော့ table မှာဆိုပေါ်ပြထားတယ်ပြီးတော့မှသင်ကြားမှုအစီအစဉ်တွေကိုပေါ်ပြထားတာဖြစ်တယ်သင်ကြားမှုအစီအစဉ်တွေဒါပါလဲဆိုရင် unit တစ်ခုချင်းစီတဲ့ပတ်သက်လို့သင်ကြားမှုနဲ့ပတ်သက်လို့ဒီမှတ်တမ်းကိုလာထားမှာဖြစ်တယ်နောက်က assessment method for individual unit ဒါတော့ကျွန်တော်ပြောခဲ့ပြီစာမွေးစစ်တဲ့နည်းတွေပါတယ်assessment method ဆိုတာပြီးတော့ရှင်းရှင်းလေးပါမယ်။ resource level volume ပဲရှိရမယ်ကောင်းစွာအသေးပဲသတ်မှတ်ထားတဲ့လမ်းတွေမှာဒါတွေမှာလည်းစစ်ဆေးမှုလိုအပ်ပါလေအဲဒီစစ်ဆေးမှုကကောင်းစွာအသေးပဲသတ်မှတ်ထားမယ်ဒီလိုထားဖို့လိုပါလေဒီစစ်ဆေးမှုမှာတော့ရှင်းတဲ့ program တွေပါရမယ်ပြီးတော့ကြောင်းကျိုးပြတာတဲ့အလုပ်တွေလည်းပါရမယ်ကျောင်းသားတွေဒီနေ့မှာတော့ထောက်ကြည့်နိုင်မယ်လေ့ကျင့်နိုင်မှုအားရည်နဲ့ပါဖြစ်ပါလေ What is the kind of assessment show set a clear expectations Actively, reasonable workload, one that does not put it through individual people that they approach the study and provide opportunities for the students. Set what we do. Then reverse, practice, and receive the feedbacks. Now, this is the cover of CIA, John. ဆရာနဲ့ကျောင်းသားအပြင်ဘယ်လိုပုံစံနဲ့စစ်ဆေးမှုရှိတယ်လဲဆ
ရှားလေးနေရတော့ဘယ်ကိုနဲ့နေနေဘယ်အားလို့သူရမယ်ဒီလာတဲ့ဘလို့လမ်းလေးမဲ့တဲ့ပုံရင်းနေသူ့ရဲ့လမ်းလေးကိုစစ်စစ်ပြနေတက်လာတယ်ဆရာပိုင်းကျောင်းသားဘက်ကတော့ဘလို့လဲဆိုတော့ကျောင်းသားဘာပြီးဖို့လို့လဲ in what way I am going to be accept ဘလို့နည်းနဲ့ကျွန်တော်စစ်စစ်မလဲ what do I need to know ဘာပြီးဖို့လို့လဲ what then are the learning objectives ဘာဒီဝချက်တွေကဘာလဲ what approach should I adopt နော်ဘလို့နည်းနဲ့ကျွန်တော်စာပေလေ့လာနေတယ်ဒါကျောင်းသားပြီးအဲ့တော့ဆရာပြီးနဲ့ကျောင်းသားပြီးဖို့ပါပြန် reposition ပြရမယ် reposition နဲ့ student assessment and strategy to for the enhancement teaching and learning ဆရာပိုင်းကအချက်လက်တွေဆရာတွေကတော့ဘာနေဖို့လိုလဲဆိုတာရှိတယ်ကျောင်းသားပိုင်းကတော့ဘလို့နည်းနဲ့စစ်ဆေးမလဲဘာပြီးဖို့လိုလဲဘလို့သင်ဖို့လိုလဲဘလို့နည်းနဲ့လေ့လာရမယ်ဆိုတာချက်တယ်ဒါကြောင့်လို့ဒေါက်တာချာလီပြောခဲ့တာ credit hour အတွက်တယ်ဆိုတာကျွန်တော်တို့က credit hour အများကြီးပြလိုက်တယ်ဆရာ view ကတော့ဟုတ်တယ်ဒါတွေပေးဖို့လိုတယ်ကျောင်းသား view ကသူကလေ့လာဖို့လိုတယ်တို့လေ့လာဖို့ကြတော့အချိန်မရှိဘူးလို့အဲ့ဒါ teaching စတဲ့ကတိတ်ပြီးတော့အလုပ်ဖို့trauma ဖြစ်တော့ဘူးလေအဲ့ဒါပေါ့လေဒါကြောင့်မလို့ credit hour calculation လုပ်ခိုင်းတယ်ဆိုတာဆရာပိုင်းက input နဲ့ကျောင်းသားရဲ့လက်ခံနဲ့အဲ့ဒီကိုပြန်ပြီး reposition လုပ်တာအဲ့ reposition တော့ကျောင်းကျိုးမျှလာတဲ့အချိန်ကိုတတ်မှတ်ပေါ်ပြပေးတာဒါပါလဲဆိုရင် credit hour ဖြစ်တယ်ဒါကြောင့်မလို့မြန်မာ engineer ကောင်တရားအဲ့ချက်ကိုဒါဟိုအဓိကထားတာဖြစ်တယ်ဆရာပိုင်းနဲ့ကျောင်းသားပိုင်း reposition လုပ်ဖို့ပေါ့လေဒါတွေချက်ရတော့ဒါတော့ကျွန်တော်သေးသေးပဲကျွန်တော်ကြံပြီးပဲပြောလိုက်ပါဆက်မဲ့ပဲဒီတော့ပြင်ပြီးပြီ။နောက် individual training level ဆက်မဲ့ strategy ဒါလည်းကျွန်တော်ပြောပြီးပြီ။ industrial consultation, training record, consultation skill analysis ဒါတော့တီးတိုင်းပြီးတော့ကျွန်တော်ပြောရမယ်ကိုတီးတိုင်းလည်းလီးနေပြီတော့ဒါခဏကျွန်တော်ရမယ်။ဟုတ်တော့တီးတိုင်းပြီးတော့ဒါလည်းဆက်ပြောတော့တီးတိုင်းဆက်ပြောပါဖြစ်ပါတယ်။အခုအချိန်နော်9မိနစ်ဒီမှာပြန်မလို့ပြောတော့Written test exam မျိုးရှိတယ် exam တော့ formal exam ပေါ့လေနှစ်ခုရှိတယ်ဗျာ submitted နဲ့ formal တွေပေါ့လေ submitted ကတော့ final exam eligibility ကိုသတ်မှတ်ပေးရအောင်အဲ့အောင်လို့ဆိုပြတာ formal ကတော့ class tutorial ပေါ့ပဲပေါ့ကျောင်းသားကို tutorial question ဖြေခိုင်းတယ်ပို့စာပြုလုပ်ခိုင်းတယ်အဲ့ဒါကိုဆရာအပြည့်အစုံတာ written ပေါ့အဲ့ဒါပေါ့လား exam ကျတော့ formal ကကျောင်းသားကိုစာမျိုးဖြေခိုင်းတယ်မှတ်ပြီးတာသူကအကျအောင်လို့ဆုံးဖြတ်နေတာsummit တွေပေါ့လေ format ကဟုတ်လားအဲ့ဒါနဲ့မှသိနေတာသူတို့ရေးလိုက်တာပေါ့လေအဲ့လိုကိုဝင်နေအားလို့ရအောင်လေဝင်နေတော့သူတို့ရဘယ်လောက်ရှိရမလဲပိုင်းနေတယ်ပေါ့ရှိရတယ် observation ကတော့မကြောက်တော့ပြည့်နေလို့လိုက်ကြောက်တာအမှမီတာဆက်တာပေါ်လာလို့ခိုင်းတယ်အမှ stable ဆိုလည်းပဲအုပ်စီတိုင်းနဲ့အဲ့ဒါမျိုးတွေပေါ့လေဒါအောင် observation ပေါ့ဒီလောက်လုံးနိုင်လို့ပေါ့အဲ့ဒါကျတော့အလုပ်တဲကိုကျောင်းသားကိုထည့်တယ်ကျောင်းသားအဲ့ဒီတော့သွားမယ် industry ပေါ့လေပြီးစေတာပြီးပါသွားမယ်ပြီးပြီးတိုင်း query ရုပ်ပြီးကြတော့ကျောင်းသားကိုတွက်ခိုင်းချက်ခိုင်းလာပြီဒီဘက်ကို estimate တွက်ခိုင်းနေတာကိုတွက်တဲ့ချက်တာပေါ့ဒီ assessment ကတော့ဘာလဲဆိုတော့ self based learning ပေါ့လေ self based learning assessment ကတော့ကျောင်းသားကိုယ့်အကိုပြန်စစ်သေးခိုင်းဒီဘယ်လောက်ပြီးရပါအောင်ပြီးတာပေါ့ပြန်မေးခိုင်းတာပြင်ပြသူပြောတဲ့ချက်ပေါ်မှာဒီကျောင်းသားကအင်တာဗျူးစစ်လိုက်တော့ဒီအဲ့ဒီ site ကိုသွားတယ်တော့သူကပြင်ကျောင်းသားဘာတွေလေ့လာခဲ့တယ်သူကဘာကျွန်တော်ပါတယ်ဘာလို့အဲ့ဒါကြီးအဲ့ဒါကိုသူကဖတ်တာဖတ်တိုင်းပြောတာဖတ်တိုင်းဒီလိုကနေသူအင်တာဗျူးနေတာသူဒီ thesis ကိုပေါင်းတော့ assessment ဒီစီမှာကျောင်းသား project လုပ်လာတယ်သူလုပ်လာတဲ့ project ကိုမှတရားနေပြီးတော့ဟောဘယ် project ကဘာလုပ်တယ်ဆိုတဲ့အောင်သူကသိနေတာဒီသိတဲ့တယ်case တွေကြတော့ဘာလဲတော့ case ကိုလေ့လာတာ case ကိုလေ့လာဟိုရက်ကျွန်တော်ပြောလို့လည်းဒီမှာ power search ပြုလို့ဟောထားပေါ်လာဝါကွန်ပျူတာလာဝါတာ case တွေဒါ case တွေက power search ပြုပါတယ်ကွန်ပျူတာလာဝါတယ်ဘာလို့ power search ပြုလဲသူဒီအားပဲမှာ UPL လို့ပါ UPL လို့အားပဲလို့ပါဒါ case တွေ
ဒီလိုကိစ္စမျိုးပေါ့သူ့မှာသူ့ပေါ်တယ်တော့ဒီပြပါတော့တော့လဲလာပါtraining record ကတော့ဆရာမတို့ကျောင်းသားတွေစိုက်လို့ဆွလိုက်တယ်ဟုတ်လားအဲ့မှာဘယ်နေ့မှဘာလုပ်လုပ်လဲဆိုတာ record လုပ်နေတာအဲ့ record ပြီးတော့ကျွန်တော်တို့ဒီမှာသင်ခဲ့ကြတယ်ဒီမှာပြီးတော့ပေါ့လား record ရှိတယ်ဟုတ်လားဆရာဒီကတင်ကြားပြီးမှကျတော့လေဆရာ face to face ဆိုတာအားသားဆိုတဲ့နေမှာအားသားကတော့အမျိုးလုံးကဘာလားအားသားဆိုတာပေါ့အားသားဆိုတာဘာလဲဆို formal လည်းဖြစ်တယ်ချိုးကြတော့လေအလုပ်တော့မှတွေ့လာပေါ့ဒီ formal class တော့မဟုတ်ဘူးသူများလုပ်တာကိုကိုကကြည့်ပြီးတော့လုပ်ခိုင်းတာမျိုးဥပမာစိတ်ုံလုပ်နေတောင်းတာကိုပြုတ်လိုက်တယ်ဆိုရင်ဒါအားသားတော်တော်များပါတယ်။ဘာကြောင့်တော့ဒီဘယ်လိုအလုပ်သမားကဒီတောင်းတာကိုသိလုပ်တာမသိဘူး။သူ့လုပ်တာကိုတောင်းတာကြည့်တယ်။ကြည့်ပြီးတော့လူမလို့လုပ်ပဲကိုယ်အနေနဲ့လေးလာမှတ်သားမယ်ဒါမျိုးတွေပေါ့လေ။နောက်တော့သူကစာအုပ်တွေဖတ်ပြီးလေးလာလာမျိုးလည်းဒါဟိုပါပဲအားသားထဲမှာဖြစ်နေတယ်။ကျေးဇူးပါ။ဟုတ်ကဲ့။ပြီးပါ။ So, accreditation ဆိုတာပေါ့နော်။သွားနေတဲ့ကျောင်းပဲဖြစ်ဖြစ်ဒီတိုင်းပဲပုံမှန်ဒီတိုင်းပဲနေတဲ့ကျောင်းပဲဖြစ်ဖြစ်ပေါ့နော်။ဒီ monthly magazine ဆိုတာကဒီလိုအပ်ချက်တစ်ခုအနေနဲ့ရှိတာလား။လို့ရှိမှလည်းကြည့်ရတာလားအဲ့လိုသိချင်။ကျောင်းသိရတယ်။ကျွန်တော် offer ရမိုက်ကောအဲ့ဒါကိုကမိုက်ကောဟာပြလိုက်လားအဲ့တော့နော်အဲ့တော့ဒီနေရာ Australia မှာကျတော့ဗာလဲဆို University တိုင်းမှာ handbook ထုတ်ရတယ်ဒါက compulsory ပဲ University handbook ထုတ်ရတယ် handbook က hard copy ဖြစ်ဖြစ်ပဲ soft copy ဖြစ်ပဲ online ဖြစ်ပဲဘယ်နည်းနဲ့ဆို University handbook ထုတ်ရတယ်handbook မှာလည်းခုလာဆို academic council တွေ academic discipline တွေအဲ့ဒါနဲ့ပတ်သက်တဲ့ CNIC တွေရဲ့ policy တွေပါတယ်ဌာနတွေရဲ့ object တွေပါတယ်နောက်ပြီးတော့ဌာန course တွေနဲ့ပတ်သက်တဲ့ခုနကပြောတဲ့ learning outcome တွေပါတယ်အကုန်ပါတယ်တော့ဆရာကြီးရေးချင်းတွေပါတယ်နောက် appeal procedure တွေအဲ့ဒါတွေပါဒါ University handbook University ထဲမှာတက်ကလိုလိုက်ဖို့ဆိုပါတယ်အဲ့လိုရှိပါတယ်ဒါပေမဲ့ technical institute တွေကြတော့ handbook လိုဟာမျိုးတော့ထုတ်ဖို့မလိုဒါပေမဲ့ post information ရှိကိုပေးဖို့တော့ဒါကတော့ marketing ထွက်တယ်ဖြစ်ပါတယ်တော့ဆရာမတို့ကြောင်းနေနေရတယ်ပဲဟို University ပုံစံမျိုးနဲ့ကမ္ဘာတက်ကလိုနဲ့ဓာတ်လူရှင်းဖို့ရဖို့လုပ်မယ်ဆိုရင်တော့ University handbook လိုလိုပဲonline ပဲဟိုအဖြစ်ရတယ်တော့ဟိုခုနကပြောတဲ့နေ့လည်စာဆောင်ပြီးကြတော့ social media တွေလည်းပါတယ် social media မှာအဲ့မှာကျတော့တိတ်ပြီး academic ကို 100% ထည့်ဖို့မရဘူးဘာကြောင့်လဲဆိုတော့ဟိုတခြား issue တွေလည်းပါတော့လေ server တွေ camera တွေလည်းပါမယ်ဆိုတော့ကျောင်းနဲ့ပတ်သက်တဲ့အချက်တွေကိုက server ပုံစံနဲ့ထည့်တယ်ဒါပေမဲ့ university ကြီးတွေနဲ့ဆိုရင်ဒါကမ္ဘာ university နဲ့ပုံရင်းရှင်းမယ်ဆိုရင်ကျွန်တော်က university ထည့်ဖို့လိုပါတယ်အဲ့ဒါထည့်တယ်ကျေးဇူးပါany question အဲ့တော့question မရှိဘူးဆိုတော့ကျွန်တော်ပြီးလိုက်ပါမယ်အပြတ်မှာဒါကြော်နည်းနည်းဆက်ပြောပြီးတော့အများကြီးဆက်ပြောပါဖြစ်ပါတယ်ဘလို့ပြီးလိုက်အဲ့ဒါကျတော့ကြီးကြတော့ပြောပြအောင်ပါတော့ tradition ကဒါဟိုပါ option တွေဖြစ်တာ tradition ကဘာကြည့်လဲကာတူလာကြည့်တယ်ဒါနဲ့အောက်ကကြည့်တယ်ခုန quality ကြည့်ရတယ်ဒါတော့ very critical ပေါ့လေကျောင်းသားလုပ်တာတော့ improvement ကကိုယ့်ရဲ့ budget limitation လုပ်နိုင်တာရေးလုပ်နိုင်တာရေးဒါကိုက record ပဲပြတယ်အဲ့ဒါပေးနိုင်တာရှိတယ်ကျတော့ဝင်လိုက်တယ်တော့ပေးနိုင်တာလည်းထူတာအဲ့ဒီလူရေးကြီးလေးနဲ့ပတ်သက်တာပေးနိုင်အဲ့ဒါကြောင့်လည်းကောက်တော့ကြားတယ်ဟာဒါအားလေးတောင်းဆိုတာလေဒီပါမှာဒီပါလေဘောဆရာတို့ဒီပါဒီဘက်ကဟိုကဒါမြောက်မြောက်တော့ဟို11ကြီးပဲပို့တယ်ဟွာလို့ရတယ်အနည်းဆုံး16ကြီးလောက်လို့16ကြီးလောက်မှာဟွာ11ကြီးပဲပို့တယ်ဟုတ်ကဲ့ဖုန်းမချလိုက်